ကျွန်တော်တို့ဒီနေ့ခီးစီကတော့ကျွန်တော်တို့မဲပညာပေးပေါ့နော်တို့လူတွေကအကြောက်တရားကင်းစွာနဲ့တို့ဖြစ်ချက်တဲ့ဖြစ်ချက်တဲ့မူတွေနဲ့ဖွဲ့စည်းကြတဲ့ပါတီကိုရဲရဲတင်းတင်းတတ်တိရှိရှိနဲ့မဲပေးနိုင်အောင်ကျွန်တော်တို့အကျိုးရှိလိမ့်မယ်လို့ထင်ပါတယ်အဲပြည်သူတွေအနေနဲ့ဘလို့အချက်တွေကိုအဓိကထားပြီးတော့ဒီတို့ရဲ့ကိုယ်စားလှယ်တွေကိုရွေးချယ်ပိုင်ခွင့်ရှိတင်တယ်လို့ပြောကြခြင်းမသေးလဲခင်ဗျဟုတ်ကဲ့မဲပေးတာကတော့ကျွန်တော်တို့ကိုရှိရနေမမမရက်ပြီးတော့ကို့အတွက်ဘလောက်လုံပေးနိုင်မလဲဆိုရဲသူပြီးတော့အဲ့ဒီထက်အရေးကြီးတာကတော့အဲ့ဒီပါတီကချမှတ်ထားတဲ့မူတွေပေါ့နော်အဲ့ဒီမူတွေကကိုရီအတွက်ဘလောက်ထိအကျိုးရှိမလဲဘလောက်ထိကောင်းမလဲဆိုတာကိုတေချာစစ်စစ်ရွေးချယ်ပြီးတော့မှမဲပေးပြန်ပါတယ်အခုတရက်နေ့မှာပြုလုပ်မဲ့ဂျာပြရုပ်ောက်ပွဲရနေတဆင့်ပေါ့အဲဒီမြန်မာနိုင်ငံကကောင်းတဲ့အရွေးကိုဘယ်လောက်ထိရွေးရှားနိုင်မယ်လို့အကိုတို့အနေနဲ့မျှော်လင့်ထားပါသလဲခင်ဗျဟုတ်ကဲ့ဟိုရွေးရတော့ရွေးပြီလို့ပြောလို့ရတယ်ပေါ့နော်ဘယ်လောက်အချိန်ကောင်းကောင်းနဲ့ဆက်ရွေးမှလဲရက်နေမှလားနောက်ကြောင်းပြန်လှည့်သွားမှလားဆိုတော့စိုးရင်ရတဲ့အခြေအနေမှာတော့ရှိနေပါသေးတယ်ဒါပေမဲ့ဟိုဒီဂျာပြရုပ်ောက်ပွဲပြီးသွားလို့ရှိရင်တော့ဒီထက်ပိုပြီးတော့အရွေးကောင်းသွားလိမ့်မယ်လို့တော့မျှော်လင့်ပါတယ်